Hello, I'm Sangha. My name is Swine for Google, again from sanjigura.org. In the case of product, I will create a product. Description Android application DVLOPM deployment book by wife cooler and this book will make you to be a pro Android Dev ဘယ်ကြီးလဲမတအားရှိရင်ကျွန်တော်စာလုံးဖလာမှာဆိုတော့နော်ပြီးရင်ကျွန်တော်ဒီခေါက်ကတပ်ပုံကကြတော့ကျွန်တော် Android application development ပြီးရင် submit လုပ်လိုက်မယ်အဲ့ဒါဆိုအောင်မြင်သွားတဲ့ထည့်လိုက်တယ်ဆိုတော့မှတစ်ချက်တော့ကြည့်ကြည့်ကျွန်တော် Android နော် Okay နောက်တစ်ခုကျွန်တော်ဖန်တီးမယ်နောက်တစ်ခုကကျွန်တော် Android hack It was my first book အဲ့ဒါကိုစရထောင်းတော့ခုစရထောင်းတော့ပြီးတော့သူ့ကိုကျွန်တော်ကAndroid hack book by Y for cooler Dix book X for those who are INDULG in touch and learning Android ERCHIDECTY architecture and be your my Android hack or channel be submit the channel.Incredible. And I don't know how long OK wise, right? I can't use all pop yam, but my pop yam, I don't know. Dimala pop yam, no. You may all contact the Tara Matara or Liku, no? Pop yam with a joa, view or broader, view or broader, my joa pop yam. It has so in view or broader, good joa, blue homeless, so. Since I am home, I will lank on and come home, I will not. Home, I will joa lank over your piale, yeah.ဒီဟိုမှာပြလိုက်ပါမလားအဲ့တော့ကျွန်တော်ဘယ်ခြေနေလဲဆိုတော့ပိတက်က product ဒီအားလုံးကြည့်ချင်တဲ့ခြေနေပေါ့အဲ့ဒါဆိုကျွန်တော်တို့မှာ live raw ကိုလာပြီးတော့ဗာပေးမလဲဆိုတော့ပိတက်က get product product ဒီအားလုံးကြည့်ချင်တဲ့ခြေကြရင်အဲ့ဒါဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ product product c1 dir ရဲ့ controller app show ဆိုပြီးတော့ကျွန်တော်ပြလိုက်ပါနော်index လို့ပဲပြလိုက်ပါမယ် product controller index လို့မခေါ်ဘူးနော် whole ရဲ့ index လို့ပဲခေါ်လိုက်မယ်ကျွန်တော် each controller ရဲ့ page c1 dir ရဲ့ controller ရဲ့ ratio အမီခေါ်လို့နော်ဘာလို့လဲဆိုတော့ကျွန်တော်တို့မှာ page controller တိစောက်ပြီးွားတာတစ်ချောင်းရဲ့ home မဟုတ် page controller index လို့အဲ့ဒါတစ်ချောင်းပေါ့နောက်တစ်ချက်ကကြာကျွန်တော် home page မှာပဲပေါ်ပြကြတယ်ဆို home page ကတိစောက်ပြီးနေပြီဆိုတော့နောက်တစ်ခုလာတိစောက်နေတော့အဲ့တော့ကျွန်တော် product controller မဟုတ်တော့ဘူးဒီကောက်အလုံးလုံးမှာဘာ controller ဖြစ်သွားရလဲဆိုတော့ page controllerpage controller မှာရှိလို့ခါကြည့်အောင်ပါကျွန်တော် controller ရဲ့ page controller ရှိပါတယ်အဲ့တော့ product ကနာ page controller မှာနော်အ page controller မှာကျွန်တော် product ဒီအားလုံးယူမှာဆိုတော့ use ဆိုပြီးတော့ကျွန်တော်က app ထဲက product model ကိုကျွန်တော်ခေါ်တုံးထားမယ်နော်အင်း page controller ရဲ့ home ကိုကျွန်တော်ဘာ return ပေးလိုက်မလဲဆိုတော့ $product product x equal to ဆိုပြီးတော့assign လုပ်ပါပေါ့ဗျာနော် assignment operator နဲ့ product ထဲမှာအားလုံးယူချလိုက်မယ်နော် okay ယူချလိုက်ကြတော့ return ပြီးရင် view ရဲ့ home ပဲ c1 pct compat ဘာနဲ့ return ပြီးမှလဲဆိုတော့ product product နဲ့ return ပြီးမှအဲ့တော့ကျွန်တော် home ကိုတစ်ချက်လောက်ဖွင့်ကြည့်အောင်ကျွန်တော် return ပြီးလိုက်တာ home ရလာပေါ့နော်အဲ့ view ရဲ့ကျွန်တော် home ကိုတွားကြည့်လိုက်မယ် home ရအောင်မှတင်ချတယ်နေရာနေကျွန်တော် land ပေးထားတဲ့အတွက်ကြောင့် product ဒီအားလုံးအဲ့တော့ home ထဲမှာကျွန်တော်ဒီလိုလာပြီးတော့ဒီ area အများကြီးတိဆောက်နေကြမလို့တော့ကျွန်တော်ဖြတ်တော့မယ်တစ်ခုပဲလို့တော့ရတယ်နော်အဲ့ဒီခုထဲမှာ automatically generate လုပ်လို့ရပြီလူပင်ပတ်ပြီးတော့နော်အများကြီးဖြစ်သွားအောင်လို့ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာဖြတ်လိုက်ပြီဆိုမိတ်ဆွေတို့လာကြည့်ချင်းမှာတစ်ခုပဲရှိအောင်ရေကျွန်တော်နော် okay နော်အဲ့မှာမှကျွန်တော်စပြီးတော့အသုံးချရမယ်ဘာကိုအသုံးချမလဲဆိုတော့ဒီကနေ့ကျွန်တော်က product array ကိုပြီးလိုက်တယ်မလားအဲ့ဒါကိုကျွန်တော်လူပင်ပတ်တော့မယ်လीနော်လူပင်ပတ်မယ်ဆိုတော့ for eachပြီးရင်ကျွန်တော် and for each တခါရေးထားမယ် and for each ဟုတ်ပြီဒီထဲမှာကျွန်တော်ဘာကိုထည့်မှာလဲဒီ step 1နဲ့2လဲဒီထဲကိုလာထည့်မယ်เนาะအဲ့တော့ for each ထဲမှာကျွန်တော်ဘာကို loop ပတ်မှာလဲဒီဘက်ကနေကျွန်တော်ပေးလိုက်တယ် product တွေအကုန်ရယူလိုက်တာเนาะဒါသိရင်เนาะဒါတော့တော့သိမှာเนาะအဲကောင်ဒီအားလုံးကျွန်တော်ဟုတ်ပြီလား
okay x dollar sign pro pro duct product no products ko product no yoda bya ho lu pin pat me ho product array products array pin ya la ta khu si product the ma the ma no prama chain ja yin product ga prama array in element 1 phet ma no and ai product the ya ma chan lo number 1 ga ba ho pya ma so number 1 ga price ko pya ma ya la product the ya pic pic price no and ဒီကောင်းကကြတော့ကျွန်တော်နံပါတ်1က description ကကြတော့ဒီမှာကြတော့ဒီကောင်းကကြတော့ title ပေါ့နော် total sign product ရဲ့မှာ title ရင်း title ဒီကောင်းကကြတော့ description ဆိုတော့ description ဆိုတော့ဒါကျွန်တော်စလုံးနည်းနည်းချုပ်ယူရမှာအဲ့ဒါကျွန်တော်ခဏမင်းမလို့တော့ description အပြည့်ထည့်ပေးရမယ် total sign product product ရဲ့ description description ပြီးရင်ကျွန်တော်ကစင်းလုံးရဲ့ title ရဲ့image image ခဏလေးမှာเนาะ refresh လုပ်လိုက်ရင် price ကိုသူမသိဘူးလေเนาะ price ကိုမသိဘူးဆိုတော့ဘာဖြစ်လို့လဲဆိုတော့ PIC price all my right လို့ချန်နေရလေเนาะ incredible data database တွေကယူလာเนาะဘာဖြစ်လို့ပုံကတူနေလဲဆိုတော့ကျွန်တော်စာရတွေကမတူတော့ဘူးလေเนาะစာရတွေကမတူပုံကတူနေဒေါ်လာဆိုင်ကကျွန်တော်ဒီမှာ price ရှိမှာကျွန်တော်ထည့်ပေးရမယ်ဒီထည့်ဒိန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 ်ဟုတ်ပြီနော်okay get အဲ့တော့ဒီမှာပြဿနာတစ်ခုပဲရှိရကျွန်တော်တက်ပုံတွေတူလားတက်ပုံတွေကိုလည်းကျွန်တော်ကဒီမှာ line ဝေးရမယ် dynamically accept ထဲကကျွန်တော်လိုင်းယူမယ် accept ထဲကဘယ်လိုလိုင်းယူမလဲဆိုတော့ကျွန်တော်က name ကိုကြတော့ဘာလို့ပြီးမလဲ accept ထဲကမှာ date ထဲမှာရှိရတာလေကျွန်တော်သိန်းလုံးကဘာမှတိန်းအောင်ဘာကြည့်လိုက်ကျွန်တော် product controller ကိုတော့ကြည့်လိုက်သိန်းလုံးကကျွန်တော်ဘာမှတိန်းလဲဆိုတော့ accept public folder ထဲမှာupload ထဲမှာ upload ထဲမှာတိန်းတာလေနော်တပ်ပုံနာမည်နဲ့အဲ့တော့ဒီမှာလဲကျွန်တော်တို့ကပြန်ပေါ်ပြတော့ခါတယ် public folder access က public folder ကိုညွှန်မှာအဲ့ထဲမှာUPLOADEDX upload ထဲကမှာဆိုပြီးတော့ concatenate ခံပြီးကျွန်တော်တို့ရဲ့ PRC product ရဲ့ PI product ရဲ့ IMG ကိုကျွန်တော်ပြလိုက် IMGS ကိုအဲ့တော့ PRM လောက်ချင်း dynamically image ကိုဖန်တီးပြလိမ့်မယ်နော်ဒါလားအဒီဒီဘာဒီဒါဘီရဲ့စိတ်ကြိုက်ဖန်တီးပြီးလာတာဥမာကျွန်တော်ဖက်ပြရောနော်အဲ့တော့ product ကိုကျွန်တော် create နောက်ထပ်တစ်ခုထွက်လောက်မယ် create နောက်ထပ်တစ်ခုကကြာဒီခေါက်ကျွန်တော်က java init inside of order ကျွန်တော်နောက်ထုတ်မယ်စာအုပ်လေးနော်ခု10000တောင်းတောင်းပြီးရင်ကျွန်တော်ဟူးရမ်းပြီးတော့စာရိုင်းနည်းနည်းထည့်ထားလိုက်ပြီကျွန်တော်လည်းမရေးရှင်းတော့လို့ I go one white okay get အားရှင်လေကျွန်တော် content ရုပ်စိုးအောင်မယ်ဆိုတော့အမရှိလေရတယ်လို့တမ်းမျိုးဒီအာဒီစတန်ဒတ်ထားလိုက်နော် proc ဆိုပြီးတော့ကျွန်တော် java dot ကပုံမရှိဘူးဆိုတော့ကာဒီပုံဟုတ်ဒီပုံလေးပဲထည့်လိုက်မနော်ပြီးရင်ကျွန်တော် submit တစ်ချက်နေလိုက်မယ်ပြီးကျွန်တော် home တစ်ချက်သွားလိုက်နောက်တစ်ပုံထပ်ပေါ့ incredible dynamically လုပ်ဖြစ်နေပြီလေသူ့လို့နော်အဲ့ဒါပြီးရင်ကျွန်တော်ကဘာထုတ်မှာတော့ php advanc the events with these be events over time right ဘာခုဆယ်ရာထောင်းတော့ပြီး lauren examining marks တခုခုရောပြကျွန်တော် bc ဘလောက်မှာလဲဘာဖြစ်တယ် okay good အဲ bc ကိုထည့်ပြီးလိုက်အောင်ပါပြီးရင်ဒီမှာကျတော့ကျွန်တော်ကဒီတပုံလေးကိုထည့်ပြီးလိုက်မယ်ပြီးရင်ကျွန်တော်က submit နေလိုက်မယ်ဟုတ်ကျောက်ကပါလာကြည့်လိုက်အာတုံတော့နော်အဲ့တော့ mix ကို dynamically ဦးရှိပြီနော် dynamically ကျွန်တော်အလုပ်ဖြစ်နေပြီလမ်းလဲတာလမ်းနေပြီဆိုတော့ကကျွန်တော်ကဘာတော့လုပ်မလဲဆိုတော့နောက်တစ်ခါမှကျွန်တော်အလုပ်ဆက်လုပ်မယ်နောက်တစ်ခါမှပူပူပြီးတော့အရေးကြီးတဲ့အလုပ်တစ်ခုကျွန်တော်လုပ်ရမယ်အဲ့ဒါကျွန်တော်တပ်ပုံတစ်ခုရဲ့ဝင်တင်တာပေါ့ကွနဲ့တပ်ပုံအများကြီးတင်ကြည့်ပါလိမ့်နော်တပ်ပုံအများကြီးတင်တော့ရှေ့လမ်းနေကျွန်တော် overland အဲ့တော့ကျေးဇူးများတင်ပါတယ် wifi ကိုလောက်ဆန်တူကို.org